အားလုံးပဲမင်္ဂလာပါခင်ဗျာ Guestie Channel ကနေကြိုဆိုလိုက်ပါတယ်ခုဗီဒီယိုလေးကိုကျွန်တော်နဲ့တူကြည့်ရအောင်ခင်ဗျာအားလုံးကိုကျေးဇူးပါဆောက်အမုန်းခံပြီးတော့ပျော်အောင်မယ်ဟိုနေ့ကဗီဒီယိုဖိုင်တက်တယ်ရဲရင်ဖိုင်ရင်ကျွန်တော်အသက်နဲ့ပေးဆက်ပါမယ်ကျွန်တော်မိသားစုလွတ်ပေးပါဗါလဲဘောလိုင်းပေါ်မှာတည်တဲ့အချိန်မှာပေါက်ခဲ့ရတဲ့အရဲတပုံကြီးကများတော့ကြည်နေမဟုတ်သေးပါဘူးကွာဒါဗါလဲဘောဆိုတော့တေချာကြည်လိုက်တော့ဘယ်ဟုတ်မလဲဟမ်ဘူစာလုံးဘူစာလုံးဘူစာလုံးကြောင့်ပြောဦးမှာဟမ်ဟို2021 2022လောက်ကဟဟလာတော်တော်ဝင်သွားကြတဲ့ PDF ကောင်မလေးတွေညာဘက်သူနဲ့မအိတ်လို့ချင်းတပြက်မှာကြောက်လို့တော်တော်အိတ်ရတဲ့ဟာတွေပြောပြီးတော့ဖိုင်နေတက်လာ။ဩဒါတော့ဖြစ်မှာပဲလေကိုယ်နဲ့ပဲ။ဘယ်ဒီကောင်ကငမူစာဖာရုပ်ဆောင်ဟုတ်လား။ဒီကောင်ငမူစာဖာကြီးအဲဗမာသားလေးတွေလည်းကောင်းကောင်းစားလိုက်ရသေးတယ်။အဲ့ဒီဘူစာလုံးကဘာလုပ်တယ်လဲဆိုတော့စစ်ကြောင်းလာလို့ချင်းပြက်ဖို့ဆိုတော့ပခုံးတန်းလောင်ချိုင်းနဲ့သွားတယ်။သူအဖွဲကကြိုတင်သွားစောင့်နေတယ်။ PDF အများပြနေပေါ့။ပြည်ရရောက်3450ကိုဒီကကံရတယောက်နဲ့ပဲထိန်းတာတီဝင်အဲ3450သိခိုင်းမှာသူကတယောက်နဲ့ပြီးအပြန်ပြေးမှာသူတို့နေအောင်သူတို့ဟုတ်လားအဲ့မှာပခိုးတန်းလောင်ချာနဲ့သွားလဲပြစ်လဲပြီးတော့သူကဘိုးစားလုံးကအမြဲတမ်းမူးယူနေတာလေနာမည်ကြီးဟိုဥယင်မုံလိုမျိုးဥယင်မုံလိုမျိုးအဲ့ဒါမူးယူနေတာအဲ့လိုမူးယူနေတော့အဲ့မှာပခိုးတန်းလောင်ချာနဲ့ဘုံစုကောက်ပြစ်ထားရဲ့စစ်သားမထီပဲနဲ့ PDF တွေထိလိုက်တာအယောက်30 20ကျော်သေးွားရောအဲ့ဒီဗီဒီယိုဖိုင်လေးကိုပြစ်လိုက်တာစစ်သားတွေဘလောက်သိလဲဆိုတာပြကျင်လို့အဲ့ဒီဗီဒီယိုဖိုင်လေးကိုရိုက်ထားတာဟွန်းဗီဒီယိုပါရိုက်တာတော့ PDF တွေအမှအယောက်20ကျော်30ပြောင်းဆိုသေးသွားရောထိအိုက်တဲ့ကျသွားတာဟိုကောပခုံးလူကမူးနေတာလေပခုံးနှံလောင်ချာကိုထမ်းပြပါဆိုတော့ vibration ရှင်လေးနောက်ကိုလန်ကြပါမှာသူကအောက်ကိုမြေကြီးဆိုင်တော့ကိုလူကိုတော့တိအဲ့လိုဖြစ်တာကြည့်ပြီးမေတ္တာရက်ခံပြတယ်ခင်ဗျာအဲ့တော့အဲ့ဒီဟာကိုသူက line မှာမတင်တော့မနဲ့ဌာနချုပ်ကိုလှမ်းပို့လိုက်တာဌာနချုပ်ကဘာဖြစ်တယ်လဲဆိုတော့ဩဘိုးစားလုံးခေါ်ပြီးအပြစ်ပေးတဲ့အနေနဲ့တိုင်းသားချင်းချင်းတော့အပြစ်ပေးတဲ့အနေနဲ့ဘာလုပ်လဲထမင်းချက်ခိုင်းတယ်ဘယ်နည်းချက်ခိုင်းတယ်တော့မသိအဲ့မှာဘိုးစားလုံးကသူအဲ့ဒါဘလူပို့လာလဲဘလူတိုက်တာလဲဆိုတော့ဩရင်းရင်းဆိုတဲ့ကောင်လေးတိုင်တယ်ဖြစ်အရင်ရဲ့သူ့မိသားစုသွားခေါ်ပလိုက်တယ်။သွား။မင်းဒီမှာမင်းမိသားစုနဲ့လာလဲဆိုပြီးပြောလိုက်တော့ဟိုကောင်လေးကသူ့မိသားစုတော့မတတ်ပါနဲ့လေ။သူပဲလာပြီးလဲပါမယ်ဆိုတော့သူပဲအစီသွားခံတယ်။နော်။သူ့မိသားစုကိုသူ့မိသားစုကိုသူကာကွယ်တာသူ့မိသားစုကိုသူ့ဘာသူအသက်နဲ့ပေးပြီးစောင့်ကြတာ။အဲ့ဒါညီလေးအတော်တွင်ဥပဒေ။တော်တွင်ဥပဒေတော်တွင်ဥပဒေကတစ်ချက်ပဲ။ဖြောက်စုပြီးပြီ။အားကြတော့နော်။မင်းတို့ပြည်သူတွေဆိုငါလဲပြည်သူပဲငါအတွက်တွေလုံဝင်နေနဲ့။အားလုံးကလည်းပြည်သူတွေပဲငါတို့တက်တွေလုံးမနေတော့မင်းတို့ကိုယ့်တက်ပဲကိုကြည့်တော့ဒီမှာမင်းတို့ကိုယ့်တက်ကိုကြည့်နေတယ်လို့ဒီကလေးကလေးမင်းကြည့်လိုက်အောင်အဲ့ကလေးလေးဝေးခြေတော့နှစ်ဖက်မရှိဘူးလက်တစ်ဖက်မရှိဘူးအဲ့ဒါတော့မှသူပျော်ပျော်ရွှင်ရွှင်ရီရီမုန်းမုန်းလေးနဲ့ဒီကလေးလေးကြမင်းတို့ခြေနှစ်ဖက်လက်နှစ်ဖက်အကုန်ပြည့်စုံရှိသေးတယ်ကိုမိသားစုနဲ့ကိုပျော်ပျော်ရွှင်နဲ့ဒီမှာကလေးလေးမိသားစုလေးနဲ့ပျော်ရွှင်နေတာလေးတွေမိဘတွေအဲ့လိုသီသီလေးရစားပြီးတော့မွေးပြီးတော့အဲ့လိုတွေကြည်ချူစောက်ရှောက်ပြီးတော့ခံစားလာတာမင်းတို့တော့တောထဲမှာသွားသေးဘာမှဟုတ်တာမဟုတ်ဘယ်နဲ့မင်းတို့ဒုက္ခရောက်နေမှာနော်ဟဲ့အလင်းပြန်ဝင်လာခဲ့တော့အလင်းပြန်ဝင်လာခဲ့တော့မင်းတို့ဘာမှမဖြစ်ဘူးဟဲ့ဘယ်သူမှမတတ်ဘူးတောသွင်းဥတွေမဟုတ်မြို့ဥတွေမြို့ကတတ်လို့မရငါးသေးတန်ကြတသေးတန်နှစ်သေးတန်သုံးသေးတန်လေးသေးတန်ငါးသေးတန်ကြမင်းတို့ဆယ်နှစ်တည်းမကျော်ပြန်လွတ်တယ်ခဏပဲပြန်လွတ်တယ်ဟာမထူးတော့ဘူးကျွန်တော်တို့ဖြစ်ကျင်တာဖြစ်တော့ဆိုလို့ရှင်တော့အဲ့ဒီလူတွေအတွက်တော့မပြောတော့ဘူးကွာကို့မမိသားစုနဲ့ပျော်ပျော်ရွှင်ရွှင်ပြန်နေကျင်နေဆိုတဲ့ညီလေးတွေအတွက်ဆိုတော့
အေးစေးပြန်လာခဲ့ရောက်တဲ့နေရာမှာပြန်လာခဲ့ဘာမှတောက်တော့အလင်းဝင်တယ်မဝင်တယ်မပြောကိုယ့်ဘက်ကိုကိုယ့်နေရာကိုကိုယ့်ဘက်ပြန်လာခဲ့ရရင်ကောင်းတဲ့နေ့တွေအမှအကုန်ထားခဲ့ဘာမှအလင်းမဝင်နဲ့ရတဲ့နေရာရတဲ့လမ်းကြောင်းတွေကိုကိုယ့်နေကရကိုယ့်ရောက်ပြန်လာလာခဲ့ကြတော့နော်အခုဒီမှာကြည့်အောင်ဟုတ်လားယောက်ျားအချီနှစ်ဖက်မရှိဘူးမိန်းမအိမ်မှာလက်နှစ်ဖက်မရှိဟုတ်လားအချီနှစ်ဖက်လက်နှစ်ဖက်မရှိတော့အမှပျော်ရွှင်နေကြယောက်ျီမမပျော်ပျော်ရွှင်နေအလုပ်လုပ်ပြီးဘဝကိုဖျက်တမ်းတာလမ်းရှောက်ဝင်မြောင်းနဲ့ထိုင်းနန်းအောင်ခွေခေါက်နေတာဟုတ်လားခထိုင်းနန်းအောင်မှာခွေခေါက်နေတာဒါမဲ့သူ့မိသားစုသူ့ဘဝနဲ့တွားကိုပျော်ရွှင်ရတယ်လေဟုတ်လားအဲ့တော့ငါညီတို့မင်းတို့မိသားစုနဲ့မင်းတို့ပျော်ရွှင်ဖို့လိုတယ်နော်နောက်တစ်ခုကွာတိုင်းမျိုးလဲပြောကျင်တာတော့မဖြက်စီးကြနဲ့တော့တိုင်းမျိုးလဲမဖြက်စီးကြနဲ့တော့ပြောကျင်တာတော့နောက်ကလည်းပေးဆက်ပဲနောက်ဘဝကြီးတဲ့ပေးဆက်အေးပေးဆက်မဲ့လူတွေမလုံးနဲ့တော့ကွာရာယူရမယ့်လုပ်ပဲလုပ်တော့ဟုတ်လားเดี๋ยวเปลี่ยนละเนาะเปลี่ยนละเอ้ออะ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 จิเนาะอูโวยไอ้วิดีโอไฟล์เนี่ยโจจิไปแล้วตรุษิโยย่องลูกแชร์ไปจ๋าซะมาเปียตรุษิดิจิหน่อยอ๋อลูกเนาะเจ้าวิดีโอไฟล์เนี่ยโจจิไปแล้วจริงดิคลีดิซีดิย่องดิแชร์ไปจ๋าซะมาเอ้าဆိုလို့ရှင်ไอ้คลีดิตะหยอดสีมายောက်ตัวแล้วရှင်ตะตะกูเกยดาเว้ย10หยอดสีย่องอะแท้10ตะกูเกยมาเว้ยหอดมาไอ้ลูกเว้ยคันซะเลยบาเปิ้ลโหลเลยซอดีมาลิခြေပြက်လက်ပြက်ခွေခေါက်နေတဲ့သူတောင်မှဘဝကိုရှင်တန်ညင်နေတဲ့အသက်ရှင်တန်ညင်နေတဲ့စိတ်ဆန္ဒတွေနဲ့ပြည့်ဝနေလို့ရှိရင်ဒီခြေကောင်းလက်ကောင်းအကုန်အပြည့်စုံရှိနေတဲ့ကျွန်တော်တို့တော်တဲ့မှာရှိနေ PDF လေးတွေပို့ပြီးတော့အောင်ဆိုတာပေါ့အဲ့တော့ဘဝကိုရှင်တန်ဖို့ကိုယ်ဘဝကိုပဲကိုယ်ရှင်တန်စမ်းမှာကျန်တာတွေကိုနားယောင်နေတော့ကျန်တာတွေကအတုယောင်နေပဲ UNG ဆိုတာအတုယောင်ပဲပြီးွားလို့ကျန်ဥမာသူတို့အမေရိကန်မှာတောက်ရပါမလားဗာလေခလုံးဝင်နေပါရတောင်းနေပြီဒီမှာထိုးတက်ခဲ့ပြီအမှန်ကမင်းတို့ရဲ့ပထမဆုံးရန်သူဟာတက်မလို့မဟုတ်တော့ညီလေးအဲ NUG ဖြစ်သွားပြီမင်းတို့တက်တာအဲ့ဒီကောင်နေအဲ့ဒီအဖွဲ့ကြီးတွေအဲ့ဒီ LND ဆိုတဲ့ဟာတွေအမင်းတို့တက်တာမင်းတို့ဘဝတွေဖျက်ပြစ်တာနော်မင်းတို့ဘဝတွေကိုဖျက်ပြစ်တာအဲ့ဒီဟာတွေအဲ့ဒီကောင်နေမင်းတို့ခေါင်းထဲမှာမှတ်ထားရမှာမင်းတို့ဘဝဖျက်တာအဲ့ LND ရဟာတွေပဲနော်အဲ့ဒီမင်းကြည့်လိုက်ပန်ဆယ်လိုတို့ဆင်းရဲပြီးတော့လမ်းမမှာမင်းတို့လိုယူဒီဘောဝေးပြီးလာတိုက်သလားဥယျာဉ်မမင်းအမှရင်မွန်ဆိုတဲ့ကောင်မူးယူးနေပြီးတော့နေတဲ့ကောင်မင်းတို့နဲ့အတူလာတိုက်ဘူးလားဟုတ်လားဘယ်သူတွေလာတိုက်လဲဘယ်သူတွေလာလဲဘယ်သူမှမလာဘူးလေမင်းတို့ရှောက်ပြီးတော့ဟိုမှာတောင်းကောင်းလို့တောင်းတောင်းပြီးငါးပြားဆယ်ပြားလောက်ပေးတော့ညီလေးတို့မင်းတို့ရဲ့ရန်သူအဆက်ကတိုက်မလို့မဟုတ်ဘူးတေပြောတာမဟုတ်ခုလူတွေလှုပ်လာလေဖျားရည်ဖြတ်ကြည့်လာမယ်ဘုံယဟန်တန်ကလေးတက်လာမယ်ဟွန်းတက်မလို့ရှိနေလို့ဖြစ်နေတာမင်းတို့တက်မလို့တိုက်လဲဘာမှဖြစ်မှာမဟုတ်ဘူးမင်းတို့တကယ်တမ်းတိုက်ရမှာတကယ်တမ်းမုံရမှာတကယ်တမ်းမင်းတို့ရက်ဆက်လိုက်တာကအဲ့ဒီအန်ယူဂျီအကောင်နေပဲတကယ်တမ်းချမ်းသာသွားတာတကယ်တမ်းကိုအောင်မြင်သွားတာအဲ့ဒီကောင်နေပဲဟလာတက်တက်စားမကူဖြစ်သွားပြီဘာဆောင်းလုံးမလုံးစံမလို့သူတောင်းရနိုင်ငံခြားမှာကြောင်းနေထားတယ်မင်းတို့တွေကိုကြောင်းတက်ဖို့လုံးဝလက်မခံတော့ဟလာမင်းတို့တော်တယ်မှာပဲမင်းတို့အသေးခံသူတို့သားသမီးတွေအတွက်မင်းတို့စတေးတာမင်းတို့မိသားစုအတွက်လည်းမင်းတို့စတေးတာမဟုတ်ဘူးပြည်သူအတွက်လည်းစတေးတာမဟုတ်မင်းတို့စတေးတာတွေသူတို့အတွက်ပဲမိဘတော်ဟိုမှာထမင်းတူထိုင်စားဖို့ယနေ့ချိန်ထိစောင့်နေတယ်သူသားလေးကျန်လာပါဆုံးဖြတ်ပြီးတဲ့အားလုံးကိုသူပဲကျေးဇူးတင်ပါတယ်ခင်ဗျာဒီ channel ကိုလည်း like and subscribe လုပ်ကြည့်ပါဦးနော်